ဒီအမျိုးသမီးတွေကတိတ်လှကျင်ကြတယ်မလားအားလုံးကလေအိုလည်းမအိုကျင်ကြဘူးလေဟုတ်တယ်မလားအေးအဲ့ဒီအကြောင်းကိုပြောရင်ကောင်းမလားမသိဘူးပေါ့နော်အိုခြင်းနဲ့ယောဂါတွေနဲ့ဘယ်လိုဆက်ဆက်နေတယ်ဆိုတဲ့အကြောင်းကိုပြောမယ်နားထောင်ရမှာနားထောင်ရမယ်နော်တရားလို့ဖြစ်လာရင်မိန်းမယောက်ျားမဟုတ်ပါဘူးမိန်းမတွေလည်းလှကျင်တာပဲမအိုကျင်ဘူးယောက်ျားတွေလည်းမအိုကျင်ဘူးနော်အဲ့ဒါတကားပေါ့နော်သူတို့ကတချို့တွေကပြောတယ်ပေါ့နော်အိုလည်းဘာဖြစ်သေးလဲဆိုတာအဲ့ဒါကိုမညာနဲ့နော်ဘယ်သူမှမအိုကျင်ဟုတ်တယ်မလားဒီကျမတို့သိတဲ့အတိုင်းပဲကျမတို့ရဲ့ဒီ calendar age ပေါ့နော်ဒီမွေးတက်ကလေးကနေပြီးတော့တဖြည်းဖြည်းစက္ကန့်တိုင်းအသက်တွေကကြီးလာတယ်ဘယ်သူမှလည်းတားလို့မရဘူးတစ်စက္ကန့်နဲ့တစ်စက္ကန့်တော့မတူဘူးเนาะအဲ့တော့ဒီအိုလဲအိုလာတယ်လို့တော့ဆိုရမှာပေါ့လေเนาะဒါပေမဲ့လို့ဒီနိုင်ငံခြားကလူတွေကဘယ်လိုစဉ်းစားလဲဆိုတော့လူတွေကဘာဖြစ်လို့အိုရတာလဲเนาะသူတို့ကလည်းမအိုချင်ဘူးသူတို့တွေကလည်းအရန်ကိုလှချင်ကြမအိုချင်ဘူးဆိုတော့သူတို့ကလည်းဒီနိုင်ငံခြားwesterners တွေက research တွေလုပ်တာပေါ့ဘာလို့အိုရတာလဲမအိုနေအိုတဲ့အကြောင်းတွေကဘာတွေလဲအဲတို့တွေဒီအိုတဲ့အကြောင်းတွေကိုသိလို့ရှိရင်မအိုအောင်ဘာဖြစ်လို့လုပ်လို့မရအောင်နော်အခုဆိုရင်လူရဲ့သက်တမ်းက90ပဲထားထား80ပဲထားထားတို့တွေအသက်100အထိနေလို့မရဘူးလားသူတို့ကပြန်စဉ်းစားတယ်ပေါ့နော်စဉ်းစားတော့သူတို့အဲဒီသူတေသနာတွေလုံရင်းနဲ့ဘာတွေ့သွားလဲဆိုတော့ဒီအိုတဲ့အကြောင်းတွေကိုသူတို့သိသွားတယ်နော်ဒီအိုတဲ့အကြောင်းတွေကလည်းဒီယောဂါတွေနဲ့ဆက်ဆက်နေဆိုသိသွားတယ်သိသွားတဲ့အခါမှာနော်ဒီဆေးပညာလောကမှာဒီမအိုရာကိုနှေးစေတယ်ပေါ့နော်အဲ့ဒီပညာရက်တစ်ခုကပေါ်လာတယ်နော်အရန်ပေါ်ပြလို့ဖြစ်တယ်ဟုတ်ပါဆိုဒီ anti aging လို့ပေါ့နော်အဲ့တော့ပြန်စဉ်းစားတာပေါ့နော်အေးလေအိုရာနှေးအောင်လုပ်ရင်နော်တို့တွေအဘိဓမ္မာနည်းနဲ့ဘယ်လိုပြန်စဉ်းစားကြမလဲနော်အဘိဓမ္မာမှာလည်းတို့တွေအားလုံးသင်ထားတာပဲနော်ဟိုးဒီတက်တန်းနေရမတူကြဘူးလေဟုတ်တယ်မလားဒီတက်ကတ်တို့စုပ်ကတ်တို့ကရှိတာပဲအသက်တွေအရှိတခါလေအသင်ချင်းနဲ့နေတဲ့ခစ်တွေလည်းရှိခဲ့တာပဲအဲ့ဒီတော့ဒီဘိုးတွေပြောတာဘာလို့မဟုတ်နိုင်ရမှာလဲသူတို့ပြောတယ်အကျမ်းမာနေရင်အသက်တရားဆိုတာဒါလေးပဲသူတို့ကပြောတာနော်သွားကျင်တော့သွားနိုင်တယ်အဲ့တော့ခန္ဓာကိုယ်ကြီးရဲ့အကြောင်းကိုတေးသေးချာချာသိသွားရင်ဒါတွေကဖြစ်နိုင်တယ်ပေါ့နော်ကိုယ်လည်းအဘိဓမ္မာနည်းနဲ့သွားကြည့်ရင်ဖြစ်နိုင်တာပေါ့ဟိုးရှင်းတော့ကလူတွေကနဲတဲ့အသက်တွေမဟုတ်နေကြတာနော်အဲ့တော့တို့တွေတင်ထားတဲ့အတိုင်းဒီဥပ္ပစီယနဲ့တန်တတိမှာဒီတန်တတိနဲ့ဇရတာကြားထဲမှာနော်အဲ့ဒီဟာအသက်အရန်ရှည်တဲ့လူတွေကနှင်းနေလို့ပေါ့နော်အဲ့ဒီတော့ဒီဘိုးတွေပြောတာအရန်အတိတ်ပဲရှိတယ်နော်အဲ့တော့တို့တွေကဒီအကြောင်းရင်းတွေကိုသိလို့ရှိရင်အိုရာကိုနှေးအောင်လဲလုပ်လို့ရတယ်ဒီဟိုဟာပေါ့နော်ဒီခန္ဓာကိုယ်ကြီးကလည်းတစ်ခုနဲ့တစ်ခုကဆက်ဆက်နေနော်ဘာကြောင့်လူတွေကမအိုရာလဲဘာကြောင့်ကျန်းကျန်းမာမာဖြစ်နေတာလဲဆိုတော့ဒီခန္ဓာကိုယ်ကြီးထဲမှာရှိတဲ့နော်ဒီခန္ဓာကိုယ်ရဲ့အစိတ်အပိုင်းအားလုံးဟာသူတို့လိုအပ်တဲ့raw materials တွေနဲ့အလုပ်ကောင်းကောင်းလုပ်နေလို့ပေါ့အဲ့ဒီတော့သူတို့ကပြောတာကနော်ကိုခန္ဓာကိုယ်ကြီးကအလုပ်ကောင်းကောင်းလုပ်နေနော်မျှတနေမယ် balance ဖြစ်နေမယ်ဆိုလို့ရှိရင်နော်ဒီကိုကလည်းကျန်းမာမယ်ယောဂါတွေကလည်းမဖြစ်တော့အဲ့ဒီတော့ယောဂါဖြစ်ပြီဆိုရင်ဘာကိုပြောတာလဲဆိုတော့ခန္ဓာကိုယ်ကြီးက balance အောက်သွားပြီတနေရာရမှာနော် balance အောက်သွားပြီးတော့သူ့ရဲ့ကျိုးကလည်းဘာတွေထွက်လာလဲဆိုတော့ယောဂါတွေကလည်းအမျိုးစုံလာတယောက်နဲ့တယောက်ကယောဂါတွေဖြစ်တာတွေကလည်းမတူကြဘူးဘာလို့ဆိုတော့ဒီကိုယ်မှာပါလာတဲ့ဗီဇတွေကတယောက်နဲ့တယောက်မတူကြဘူးအဲ့တော့ဒီယောဂဖြစ်ကြောင်းအခြေခံကတူပေမဲ့လို့နော်လူတွေကဒီဗီဇတွေမတူတဲ့အခါမှာယောဂတွေကလည်းတယောက်နဲ့တယောက်မတူကြဘူးနော်အမျိုးစုံဖြစ်တယ်